trailer အမှာ aura ဘယ်လိုတင်ရမယ်ဆိုတာကိုညီမလေးရှင်းပြပါရစေ။ PCO ပေးချင်မှုပြုလုပ်ဖို့အတွက်ပထမဆုံး short name နဲ့ product detail ကိုဖြည့်စွက်ရပါမယ်။ဥပမာအနေနဲ့ဖုန်းကပါဝေမယ်ဆိုရင် short name မှာဖုန်းကပါ product detail မှာဖုန်းကပါ900 PCF စသဖြင့်အရေးအတွက်ကိုပါတိကျစွာဖြည့်စွက်ပါ။မိမိပေးချင်မဲ့ပမာဏဥပမာ1000ကိုထည့်သွင်းလိုက်တာနဲ့ကျတဲ့မဲ့ MMK ပမာဏကို auto တက်ချက်ပေးသွားမှာပါ။အမောင်အနေအများပုံမူတည်ပြီးဈေးနှုန်းကွာပါတယ်။ငွေပေးချေမှုကျူအတင်ရန်အတွက် LP စကန်များအတွက်အပြာရောင်ခလုတ်ကိုနှိပ်ပြီး WeChat စကန်များအတွက်အစိမ်းရောင်ခလုတ်ကိုရွေးချယ်နိုင်ပါတယ်။ Upload product photo မှာအစင်ပြပုံမထည့်ပဲမှန်ကန်တဲ့ကုန်ပစ္စည်းပုံသို့မဟုတ်ပေါင်ချာကိုသာမပြတ်မကွက်ထည့်သွင်းပေးပါ။နောက်ဆုံးအနေနဲ့မိမိအသုံးပြုမဲ့ KBZ Special သို့မဟုတ် KBZ Pay အစင်ပြကိုရွေးချယ်ပြီး Verify Trade ခလုတ်ကိုနှိပ်လိုက်တာနဲ့လုပ်ငန်းစဉ်အောင်မြင်စွာပြီးဆုံးသွားပါပြီ။ Aura Submit Aura Status တွေကိုစစ်ဆေးဖို့အောက်ခြေက Aura button ကိုနှိပ်ပါ။ Aura ကို Admin ကလက်ခံရရှိတာနဲ့ Pending Status မှာရှိနေမှာပါ။ Aura Accept အခုဆို Admin က Aura ကိုလက်ခံလိုက်ပြီးမှ Pending Status ကနေ Ongoing Status ကိုရောက်သွားပါပြီ။ Aura Status ကိုနှိပ်ပြီး Admin ကိုလွှဲရမယ် Payment Information တွေကိုကြည့်နိုင်ပါတယ်။ KM မှာ KBZ Special နဲ့ပတ်သက်တဲ့ Information KB မှာ KBZ Pay နဲ့ပတ်သက်တဲ့ information တွေကိုမြင်ရမှာဖြစ်ပါတယ်။ Add email မှာမိမိလွှဲထားတဲ့မြန်မာငွေ screenshot ကိုတင်ပါ။ဒါဆို admin တင်ဘက်ကမြန်မာငွေဝင်မဝင်စစ်ဆေးပြီး order ပြီးမဲ့အချိန်ကိုထည့်ပေးလိုက်ပါပြီ။အခု9မိနစ်လို့ပြနေတဲ့အတွက်9မိနစ်အတွင်း Alipay WeChat Pay ထည့်ပြီးမှာပါ။ Order complete notification အခုဆို order လေး complete ဖြစ်သွားပါပြီရှင်။ Alipay WeChat Pay screenshot လေးကိုဖိပြီးကြည့်နိုင်တယ်လို့ one tap တစ်ချက်ထိပြီး save လုပ်လိုက်ရင်ဖုန်း gallery ထဲမှာ save သွားပါမယ်။ Order တင်ပုံတင်နည်းလေးကတော့ဒီလောက်ပါပဲရှင်။